ဝမ်းချမ်းနေကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းနေကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေနဲ့လာစဉ်ရတဲ့အရာကိုထုတ်လင်းပေးလေရှိပါတယ်ကျွန်တော်တို့အပါမင်းနေခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်စက်တင်ဘာ23ရက်ကနေပြီးတော့19ရက်နေ့အထိစနေနေ့မွေးဖွားသူများစနေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့စနေနေ့မွေးဖွားသူတွေဟာဟိုဟာလို့ကောင်းနှုန်းလို့ဒီဟာလို့ကောင်းနှုန်းလို့နဲ့ကျွန်တော်တို့အချိန်ကုန်ဆုံးသွားတဲ့ရက်တွေဖြစ်တယ်အဲ့တော့ဘာလေးပဲလို့ရမလားဗင်္ဂိစာလေးပဲလို့ရမလားအမှန်မှန်တော့ဘာမှမလုပ်ဖြစ်ပဲနဲ့ကျွန်တော်တို့အချိန်နေကုံဆုံးသွားတဲ့ရက်တွေဖြစ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကိုယ့်အလုပ်ကိုလို့ဆရာရှိတာကိုကိုယ်တေချာလေးအခြေတယ်ကိုလို့တယ်အဲ့တော့ချက်တုံးကိုထွက်ပြီးကျွန်တော်ဘယ်ဟာလို့ရမလဲဘယ်ဟာတွေကျင်ရမလဲဆိုတော့မလုပ်သင့်မဆုံးဖြတ်သင့်တဲ့အချိန်တွေဖြစ်တယ်ပေါ့အဲ့တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူတွေကကျွန်တော်တို့ငွေရှာတဲ့လောက်ပြန်ထွက်နေတတ်တယ်ကုန်ကြမ်းမှုတွေပြန်များနေတတ်တဲ့ရက်တွေဖြစ်တယ်အဲ့တော့ဘလူဝဲရှာရှာဘလူဝဲလို့လို့ရတော့ကျွန်တော်ပြန်ထွက်တတ်တယ်ပြန်ပြီးကုန်ကြမှုများတတ်တာလေးတွေကိုရှိနေတဲ့ရက်တွေဖြစ်တဲ့အတွက်ကျွန်တော်တို့တေချာလေးရှည်စစ်ဖို့လိုတယ်တေချာလေးကျွန်တော်တို့ထိန်းသိမ်းဖို့လိုတဲ့ရက်တွေဖြစ်တယ်ပေါ့အဲ့တော့ဒီလိုရံမျိုးတွေမှာပဲကျွန်တော်ရှိတဲ့ပစ္စည်းတွေကိုပါပစ္စည်းတွေစပိန်ရှိလားဆိုင်ငယ်ရှိလားဘာရှိလဲရွှေရှိလားအဲ့လိုမျိုးရှိတဲ့ပစ္စည်းတွေကိုကျွန်တော်တို့ထုခွဲရောင်းချပြီးလုပ်ငန်းသစ်တွေကျွန်တော်လုပ်ချင်တဲ့စိတ်တွေပေါက်နေတတ်တယ်အဲ့တော့အဲ့ဒီလုပ်ငန်းသစ်တွေလုပ်တယ်ဆိုရင်ကျွန်တော်မလုပ်သင့်တဲ့ရက်တွေဖြစ်တယ်ခုနကလည်းပြောခဲ့ပြီးပြီလုပ်ငန်းသစ်တွေကျွန်တော်ချက်လုံးကိုပြီးလုပ်မယ်ဆိုရင်မလုပ်သင့်တဲ့ရက်တွေဖြစ်တယ်အဲ့တော့ကုန်ပစ္စည်းလေးတွေကျွန်တော်ထူခွဲရောင်းချပြီးကျွန်တော်လုပ်မယ်ဆိုရင်တော့ကျွန်တော်မလုပ်သင့်နေဘူးဒီရက်တွေတွင်းမှာတော့မလုပ်သင့်နေဘူးအဲ့တော့နောက်တစ်ပတ်ဆိုရင်တော့ကျွန်တော်တို့စဉ်းစားပြီးတော့ကျွန်တော်လုပ်မယ်ဆိုရင်တော့လုပ်ပေါ့အဲ့တော့ဒီတစ်ပတ်တွင်းမှာတော့အဲ့လိုမျိုးလေးလုပ်ငန်းဆမယ်လို့ထူခွဲရောင်းချပြီးလုပ်မယ်လို့ဆိုရင်မလုပ်သင့်တဲ့ရက်တွေဖြစ်တယ်အဲ့တော့လုပ်ငန်းစီးပွားကျွန်တော်တို့မတိုးချဲ့သင့်တဲ့ရက်တွေဖြစ်တယ်လုပ်ငန်းစီးပွားကျွန်တော်ပုံမှန်လုပ်သင့်တဲ့ရက်တွေပဲဖြစ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ထူးထူးခြားခြားအလုပ်ရှောက်မယ်ဆိုရင်တော့အလုပ်ရတယ်အဲ့တော့ဘယ်မှာအလုပ်ရှောင်လဲကိုရှောင်ချင်တဲ့နေရာမှာရှောင်အလုပ်ရတယ်အဲ့တော့အလုပ်ရှာနေတဲ့လူမျိုးအလုပ်လိုချင်တဲ့လူမျိုးဆိုရင်ဒီလိုရံမျိုးတွေမှာကျွန်တော်တို့အရှိမြောက်ရက်နဲ့ကျွန်တော်တို့အရှိတောင်ရက်မှာကျွန်တော်တို့အလုပ်သွားရှာမယ်ဆိုရင်တော့ထူးထူးခြားခြားကိုယ့်အတွက်အလုပ်ရစေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့ကိုယ့်အိမ်ကိုအတူအယောင်နဲ့ရောက်လာတတ်တယ်အတူအယောင်နဲ့တွေ့တတ်တယ်အဲ့တော့အတူအယောင်နဲ့ကိုဘလောက်ပဲလဲလဲကိုဘလောက်ပဲတော်တော်ကိုဘလောက်ပဲတိတတ်တိတတ်ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့အတူအယောင်အလေအညာတွေကိုကျွန်တော်တို့တတိထားတဲ့ရက်တွေဖြစ်တယ်အဲ့တော့ပြောရမယ်ဆိုရင်ကျွန်တော်မိတ်ဆွေတို့တွေကိုတွေ့တတ်တယ်မိတ်ဆွေတို့တွေကိုတတိထားရမယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကိုယ်အနီးနားမှာကိုယ်ပါဝင်ခြင်းမှာပဲဖြစ်ဖြစ်ကိုယ်အလုံးမှာပဲဖြစ်ဖြစ်ကိုယ်အင်အနီးနားမှာပဲဖြစ်ဖြစ်ကိုယ်ဝန်ဆောင်တဲ့ရှိရဆိုရင်ကျွန်တော်တို့အဲ့ကိုယ်ဝန်ဆောင်တဲ့ကိုကျွန်တော်ငွေကြေးတို့ပစ္စည်းတို့ကျွန်တော်လှူဒါန်းလိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ကံကြမ်းမှာတဖန်ပြောင်းလဲသွားမယ်အကောင့်ဘက်ကိုရောက်သွားမယ်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့စနေနေ့မွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့အင်ဆောက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကြီးကဲနဲ့ပတ်သက်တဲ့ကိစ္စတွေဥပဒေတို့အုတ်ချွေတို့နဲ့ပတ်သက်တဲ့ကိစ္စတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအုတ်တို့ပေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စတွေဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စတွေအရေးကြီးစာရေးစာတမ်းစာတုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေဆန်စပါးတို့စီတို့စားတောက်ကုန်စားတောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစင်ရပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့ထူးထူးခြားခြားအဆင်ပြေအကျိုးရှိပြီးအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒီကိစ္စတွေကကျွန်တော်တို့အကျိုးရှိပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ကြောက်တို့ကားတို့ငါတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေအလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ကိုင်းတို့ခြံတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးတွေဖုန်းတို့မုန်းတို့ပရိဘောဂပစ္စည်းတွေကျွန်တော်ပန်းတို့ပပူးတို့ပကြီတို့ပုံနှိပ်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေဆိုရင်တော့ကျွန်တော်တို့တတိထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာရောင်းနေတဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်ခန်းကောင်နှညုံရဲ့မြေစာ၅ညုံရဲ့ကျွန်တော်တို့ပေါင်းပြီးကိုရောင်းနေတဲ့ပစ္စည်းတွေကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဝယ်တဲ့သူအမြန်လားပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေကတော့တစ်သုံး၄တုံညာဆိုတဲ့ကဏ္ဍနံပါတ်တွေကအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပြီးကျန်းမာရေးနဲ့ပတ်သက်တော့ကျွန်တော်တို့ခါချင်တဲ့ပတ်သက်တာလေးတွေကတော့တတိထားတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့တခုလူကျင်တန်းကျင်လို့ပဲဖြစ်ဖြစ်တခုကိစ္စလေးတွေထူးထူးခြားခြားအောင်မြင်နေတဲ့ဆိုတော့ကျွန်တော်တို့အိမ်မှာပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအုံလုံးခေါ်ဆက်တဲ့ဝဲလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာစနေနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ